好。Fresh number de video, muy bien, más la hizo que yo lo voy a poner. Pero, yo lo fresh de la ni go tu tara, ni go tu tara, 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 บาตรงดินเลยทีตรงดินล่ะซะไปบ่มีคนนี่ตัวเหมือนกันอ่ะแล้วบาเลยสรุปว่ามินิก็บลูไลติ้งควอลิตี้โกโลจินน่ะเลยโลจินเนี่ยควอลิตี้ปกมามูดีพี่တော့มินิก็บลูโมดิฟายเอาโกเวทติ้งเลยตรงดินเลยสรุปว่าสกาบอกเลยเออจนบาโกเวเอาเลยบาตรงดินเลยเมลไลจนตอเพียขึ้นโหไลติ้งบลูควอลิตี้โกโลจินเลยไอ้นี่บอกว่าสกาบอกไอ้ปกมามูดีพี่တော့มาบลูไลซอสโกตรงดินเลยเนาะ ま、ライクワリティ。ちょの、ハーライシメソプライディシ。えの、ディハーライのソプライが。とはブログに。クエビアワレソルシに。ちょの、スモールライソシ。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 スモールライソシ
ဒီไลซอสကိုကျွန်တော်ဘာမှမခံနေတဲ့တုံးလိုက်မှာဆိုရင်ဒီလိုလိုက်တဲ့ကွာလီထွက်လာပါတော့เนาะသူတွေကျွန်တော်ဒီမှာနေရှယ်လို့ရင်းရန်ကြတဲ့ကွန်ဖရင့်ရန်ကြတဲ့ကြည့်ရတော့တိတ်အဆင်မပြေဘူးပေါ့เนาะဒါတော့ဒီပုံလေးကကလေးမှာနေဟိုဘက်လက်ထားတယ်ဒီထားဖြစ်နေเนาะအဲ့တော့ဒါကျွန်တော်တို့ဒီပုံနဲ့ပုံဘုံနဲ့မှာကြည့်လိုက်မှာဆိုရင်ไลซอสကလည်းခုရှိ ကရှင်ရွယ်အောင်ဒါကစမောလိုက်ဆိုဒီဘက်ခြားကလတ်လိုက်ဆိုဆိုလိုတာကကျွန်တော်တို့ဒီလိုစပီဒ်လိုက်တို့ဖလက်ရှ်လို့ကိုကန်နေပါစဉ်းစားလိုက်လို့ဆိုလို့ရှိရင်ဟောပေါ်ကစမောလိုက်ဆိုကဘေးရဖလက်ဒီဇိုင်းဒီဇိုင်းကိုပေးလိုက်တဲ့အနေထားမှာရှိတယ်ဒီကောင်ကြတော့ ဆော့ကြီးနေခံပြီးတော့ပေးလိုက်တဲ့နေထားမှာရှိတယ်ဒီဖျူစလိုလိုက်နော်ဒီဖျူစလိုလိုက်အဲ့တော့အဲ့ပုံမှာမူတည်ပြီးတော့ကိုကဘယ်လိုပုံမျိုးရိုက်ချင်လဲအဲ့ဆိုငါဘာတုံးတင်နေလဲဆိုတာအဲ့ဒီမှာဆုံးဖြတ်ရတာအဲ့တော့မိမိကဘယ်လိုမော်ဒီဖိုင်ယာတုံးတင်နေလဲဆိုဒီလိုပုံစံမျိုးမှာခါပြောတာနော်ဘာတုံးတင်လဲလိုက်ဆော့ကြီးလေးဆော့ဖြစ်နေပြီးမှာဒါဆိုရင်နေချင်းကြောင့်လို့ဒီတော်